ဆိုင်ငယ်ကံမင်းကိုမွန်အားမျိုးမျိုးတော်ခမ်းမရှိမှစတင်ကဒါစီလန်ပေးချစ်တဲ့လန်ကြောက်ကလန်ပြည်အောင်စုလန်နဲ့ဘိုးချုပ်လန်မှာရုပ်ရှင်မင်းသားကျော်သူဦးဆောင်ပြီးဝီယာစီတီတင်စာတမ်းမှာတီရှပ်ဖြူတွေဝတ်ဆင်ပြီးဆိုင်ငယ်တွေနဲ့လှည့်လည်ခဲ့ကြပါတယ်။လူစီကားရနေရာတွေမှာရုပ်ရှင်မင်းသားကျော်သူကရစီကန်လက်စီကန်အသိပညာပေးဟောပြောတာတွေရင်းနှီးရတဲ့ဖွဲ့ဝင်တွေကရစီကန်လက်စီကန်အသိပညာပေးစာတောင်တွေကိုဝေငှခဲ့ပါတယ်။ဒီအမြဲတမ်းအမြဲကြီးစင်းရေးတယ်ဆိုင်ကျစ်ပေါ့ပေါ့ဆောင်းဆောင်းရုပ်ကဲဘေးတစ်ခုဖြစ်ပါလေကျွန်တော်ရည်ရွယ်ချက်ကဆိုင်ကျစ်ကြီးများရင်းစည်းကလမ်းစည်းကလိုင်းသာစီရန်နဲ့ဆိုင်ကျစ်ရမှာဒီသေးကောင်းမှုတွေလည်းစားပွဲနိုင်ဆိုင်ကျစ်အုပ်ထုတ်ကိုမင်းနိုင်ကျုပ်စင်းကြီးများချက်စီ၍စီးသည့်အသေးအင့်ကောင်းများရရှိစီရန်ဖြစ်ပါလေကမင်းပြုတ်လို့ရတာနဲ့ပတ်သက်ပြီးရန်ကုန်နိုင်ဤကူညီမှုတင်ဥက္ကရာဦးကျော်သူကအခုလိုပြောပါတယ်ဒါကိုကျွန်တော်ပြောပြောပဲသွားတဲ့အချိန်မှာကျွန်တော်မိတ်ဆွေရတယ်ကျွန်တော်ဘုံရောမှာစာကျင်းစီကပေးဟုတ်တော့ဆောင်းနေတဲ့ပဲရှိရတယ်ခဲ့ရည်လောက်ကြပဲတော့ကကျွန်တော်ကကျမစင်အခုနေဒီနေပါဝင်မှုဒီရပါရဲ့ဟလိုတဲ့ဒုဒါရဲ့ဒီစီစီဒီဒါတန်းဒီရဲ့တာမကြာတာကိုကျွန်တော်ပြန်ပြီးတော့ဒေါ်လာအမေရိကန်စစ်သားဘုံကကောင်းတဲ့ကြားယူနေပြီလေဆိုတာဒါနာဆိုင်ရွက်ကြည့်လို့ပေါ့ဆိုင်ငယ်မောင်းနေတဲ့ကဆိုင်ငယ်သီးအုပ်တို့ဆောင်မှုနဲ့ရင်းစည်းကလိုက်နာသေးဖို့အတွက်ကြီးရွယ်ပြီးမွာမျိုးမှာဆိုင်ငယ်ကမ်ပိန်းကိုကူးအောင်ပြုလုပ်ရတာဖြစ်တယ်လို့ဘူလက်တက်တူအဖွဲ့ကအတူရင်မှုကူအောင်နေမျိုးကအခုလိုပြောပါတယ်အခုလည်းလူမျိုးပုံစံမျိုးနဲ့ဒါကတော့အရှင်ပရမသုရှိလိုက်တာပေါ့နော်။နောက်လည်းထပ်ကထပ်ကတော့အချိန်တင့်ဆိုရရရပြီးစူပေါင်းလို့လုပ်တာ။ဘယ်လိုလဲတော့ရေကြေကြေလာတာ။ဘယ်တော့လဲရေကြေကြေလာ။နောက်ဆက်ပေါ်တော့လည်းဆိုင်ကယ်ရေတိုင်းမှုကြောင့်ဖြစ်ခဲ့ရတဲ့ဟာတွေကတော့ဒါအရင်တိုင်းမှုမှာလည်းဆိုင်ကယ်စီးအုပ်မှုမဆောင်လို့အတိအကျများခဲ့ရတာပေါ့နော်။အဲ့တော့မှကျွန်တော်တို့ဆိုင်ကယ်စီးအုပ်မှုဆောင်မှုအတွက်ဟိုကမ်ပိန်းတော်တော်လုပ်ခဲ့ရတာပေါ့နော်။ဆိုင်ငယ်ကမ်ပိန်းအပြီးမှာတော့ကန္နာယာကံပါအများကြီးသူတွေအမိုက်ကိုစစ်စစ်ကြသွင်းပစ်သေးဖို့ကြိုးရပြီးအမိုက်ကောက်ကမ်ပိန်းကိုလည်းပြုလုပ်ခဲ့ပါတယ်။မွာမျိုးမှာ2014ခုနှစ်ကစတင်ကဝီယက်တီတီတင်အဖွဲ့ကရစီကန်လန်စီကန်လိုင်းနာဝင်တဲ့ဆိုင်ငယ်စီရင်ဆိုင်ငယ်စီအုပ်တို့စစ်စစ်ကြဆောင်မှုကမ်ပိန်းတွေပြုလုပ်ခဲ့ပြီးမဲ့မွာမျိုးမှာဆိုင်ငယ်မောင်းနေပြီးပြရမှာ30ရာခိုင်နှုန်းနဲ့ဆိုင်ငယ်အုပ်တို့ဆောင်ကြပါတယ်။ကျွန်တော်ဘုံနိုင်ဖြူပါ။ကျွန်တော်တို့ဆိုင်ငယ်စီနဲ့လိုက်ပါကြတဲ့